နားဆင်သူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးမှာကတော့စာရေးဆရာထောင်မှုကြီးသိဝင်းရေးသားထားတဲ့နတ်ဆိုကျိန်သာကျွန်းဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့အပိုင်း၃ပဲဖြစ်ပါတယ်ခင်ဗျာရန်ကုန်မြို့ကြီးဘုံကျဲခံရတော့လဲမဖြစ်စီသေးပါကြောင်းအင်္ဂလိပ်အစိုးရ၏အုပ်ချုပ်ရေးရန်တရားလဲလက်ပတ်မြဲဖြစ်ပါကြောင်းသို့တော့မကြာမီပင်မြန်မာတပ်မတော်နှင့်ဂျပန်များရောက်လာတော့မည်ဖြစ်သည်ဖြင့်အင်္ဂလိပ်များအိန္ဒိယတို့ဆုတ်ခွာရန်စနစ်တကျပြင်ဆင်နေကြကြောင်းအယောင်းဝယ်များရပ်တန့်ကုန်ပြီးမရှိမဖြစ်သည့်စားတောက်ကုန်လောက်သာအယောင်းဝယ်ဖြစ်ကြောင်းသူတို့မောင်နှမလည်းရွှေစံပိတ်ပြီးမော်လမြိုင်မြို့သို့လာလေစဉ်တောင်တင်နေခြင်းဖြစ်ကြောင်းမုဒ္ဓမဘူရာမှာဘုံတန်ကြောင်မီးလောင်ပျက်စီးသွားပြီးနေဘက်သွားမိရထားလမ်းများပိတ်ထားသဖြင့်ယနေ့မှကံအားလျော်စွာပြန်ဖွင့်ပြီးနေရရသဖြင့်လွန်စွာကံကောင်းကြောင်းမေဒီပါကမိမပီပီရေဘက်မွေအောင်စကားပြောတယ်။မောင်ဖြစ်သူဆိုသောဖရန်စစ်ကတော့စကားအလွန်နေပါတယ်။ကျွန်တော်ကလည်းအစိုးရဝန်ထမ်းဟန်ဆောင်ထားသဖြင့်အလိုက်အထိုက်ပြန်ပြောရပါတယ်စားတော့ပြီးမေဒီပါကနှက်ထားတော့လက်ဖက်ရည်ချိုဖြစ်အဲ့ခန့်ရင်မစ္စတာဆိုင်မွန်တယောက်တည်းခီးသွားရတာအထုပ်ပိုးတွေကများလာကြည်လားတပည့်မပဘူးလားကျွန်းကပြန်လာတော့ကတော့တပည့်တွေနဲ့ပဲလက်ထောက်ဘူမိဗေဒအရာရှိနဲ့ကျွန်တော်လက်ဆွဲတပည့်ကျော်ကငှက်ဖျားယောဂဖြစ်တာနဲ့မြိတ်ဆေးရုံမှာကြံခဲ့ကြတယ်ကျွန်တော်ကတော့ရန်ကုန်သွားမဲ့ဆက်လေးပေါ်မှာအခန်းငှားပြီးတင်ပေးလိုက်တာရေချောင်းမှာဂျပန်လေယာဉ်တွေကဘုံလိုက်ကျဲနေတော့စီးလာတဲ့ဆက်လီလဲရန်ကုန်မသွားရတော့ပဲမော်လမြိုင်မြို့ကိုဝင်ကတ်ရတာဒါကြောင့်လဲအထုပ်ဘိုးတွေနဲ့ဒုက္ခရောက်ရတာပေါ့အဲ့ခန္ဓာအခုလိုအနောက်တိုင်းသားခီးပေါ်ချင်းစုံရလို့အလွန်ပဲဝမ်းသာရပါတယ်အထုပ်ဘိုးတွေကအဝိစာအတုံးဆောင်တွေရဲ့တတုရိုင်းနမူနာတွေပါကျွန်တော်မလိန်သာမစ္စတာပါလှည့်ရတော့သူကလည်းရုံဟန်တူပါတယ်ဖော်ရွှေသာပြုံးပြီးခေါင်းညှိနားထောင်နေတယ်ဖရန်စစ်ကတော့ထိုစဉ်ကလေးကအေးမလို့အဲမလို့သာတနေတယ်ညအမှောင်ကိုအကာအကွယ်ယူ၍ရက်ထားကြီးထွက်လာတယ်တွဲများအားမီးမထွန်းခေါင်းတွဲ၌လည်းဆက်လိုက်မီးမောင်းကြီးမထွန်းတာဟာဒီကိန်းမီးရိပ်နှလုံးကိုသာခေါင်းတွဲတစ်ဖက်တစ်ချက်၌စိတ်ဆွဲထားတယ်ဂျပန်လေယာဉ်များကလည်းညဘက်၌ဘုံကျဲတိုက်ခိုက်ခဲ့ပါကစင်ကာပူမှလာရောက်ရတော့ဘုံကျဲလေယာဉ်များမှာမြမမြေပေါ်၌အခြေစိုက်နေရာမရှိသေးသဖြင့်မြင်ထင်နေဘက်၌သာဘုံကျဲတိုက်ခိုက်လေးရှိတယ်။ညအချိန်ရောက်တော့မီဒီပါနှင့်ကျွန်တော်ကအောက်ထက်ကအိတ်စင်တစ်ခုစီတွင်အိတ်ကြရပြီးဖရန်စစ်ကအပေါ်တဲ့အိတ်စင်တွင်တက်အိတ်တယ်။စစ်တောင်တရားကြီးအနီးကိုရောက်တော့ကြက်ထားကြီးရက်တယ်မနေ့9နာရီခန့်လည်းဖြစ်တယ်စစ်တောင်တရားကြီးဟာအင်္ဂလိပ်ကချိုးထားသဖြင့်တစ်ဖက်ကန်းသို့မော်တော်ဖြင့်ကူးရမည်ဖြစ်တယ်ကျွန်တော်တို့ကိုဒီကလားများငှားပြီးစိတ်ခံမှတဆင်မော်တော်ဘော်တို့တင်ရသေးတယ်အင်္ဂလိပ်များဟာဦးစားပေးသဖြင့်ကျွန်တော်တို့ရဲ့အုပ်စုမှာပထမအခေါက်မော်တော်၌ပင်ပါသွားတယ်စစ်တောင်မြေကြီးမှာလွန်စွာရေစီးတန်တယ်စအကောင်းသောမော်တော်ဖြစ်၍တော်ပါသေးတယ်စစ်တောင်တရားကုန်းပေါင်ဆက်များမှာအပိုင်းပြည့်၍မြစ်တွင်မြုပ်ကျနေတယ်တစ်ဖက်ကန်းတိုင်းရှေ့ပြတော့မိရထားတွဲကြီးထိုးဆိုင်ထားတယ်မိရထားဝင်ရများကမုဒ္ဒမြမှစီးလာသည့်အတိုင်းမိရထားတွဲများပေါ်၌နေရာပြန်ပေးသဖြင့်ကျွန်တော်တို့အဆင်ပြေကြတယ်ကုန်တင်ကားနှင့်ခီးတဲ့တင်အချို့ကိုလည်းတစ်ဖက်ကန်း၌တွေ့ရတယ်ရန်ကုန်နှင့်မွေးသောသည့်ဝေါ်မျိုးစိတ်ကံဖြစ်ပါတယ်ခရီးကလမ်းပန်းအခြေအနေမကောင်း၍အဆင်သင့်ခက်ခဲတော့လဲကျွန်တော်အခြေချလို့ရာရန်ကုန်မြို့ဘက်ကရောက်လာတဲ့ဖြင့်ကျွန်တော်ကျင်းနေမိပါတယ်ခီးတဲ့ဆို၍မိရထားကြီးစထွက်လာတော့မဲအိတ်ကြတော့ပဲမီဒီပါကျွေးမွေးတော့လက်ဖက်ရည်ချိုနဲ့ဘီစကစ်မုတ်ကိုပရိဖက်အဖြစ်စားသုံးကြရင်စကားပြောဖြစ်ကြပြန်တယ်မီဒီပါမှာအတော်မွန်ကြီးသလိုစကားပြောလဲကောင်းတယ်ဆွဲဆောင်မှုလည်းရှိတယ်မြန်မာပြည်တွင်အနေကြလို့ထင်ရင်အနောက်တိုင်းမဆန်ပဲအရှေ့တိုင်းဟန်ပေါ်နေတယ်ကျွန်တော်သတိထားမိသလောက်အင်္ဂလိပ်စကားပြောတော့လဲမြန်မာမုတ်များအစားအစာများကိုနှိမ့်သက်စွာစားတတ်တယ်စစ်တွင်ရှားပါ၍လည်းဖြစ်နိုင်ပါတယ်မစ္စတာဆိုင်မွန်ရန်ကုန်ရောက်ရင်ဘယ်မှာတဲပါတယ်လဲကျွန်တော်တို့ဌာနတတုရှာဖွေရေးမှာတဲရမှာပေါ့ဗျာကံပဲမှာလားတကယ်တော့ကျွန်တော်ဗမာမန်းခုဒီကျွန်တော်မသိသေးပေရန်ကုန်မြို့ကြီးကိုမရောက်ဘူးသဖြင့်မနှက်ဆက်ပါထို့ကြောင့်ရောကြောင်ပြီးဟုတ်ပါတယ်ကံဘဲကမြို့လက်ကောင်နဲ့အဝေးကြီးဒီစစ်ကြီးတွင်းမှာအသွားလည်ခက်ခဲလိမ့်မယ်လောလောဆယ်တော့ကျမတို့အိမ်မကိုလမ်းမှာလက်တဲပါနောက်နေ့မှစုံစမ်းပြီးကံဘဲကိုသွားပေါ့မကိုလမ်းကကျမတို့အိမ်ကကားမရှိရင်တော့ရန်ကုန်ဘူတာကြီးကနေကုန်းချောင်းလျှောက်သွားလို့ရပါတယ်အနီးကလေးပါ
ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့ဒီတိုင်းပဲလောက်ကြတာပေါ့နော်ဟောမျိုးနေရန်ကုန်ဘူတာခရီးစဉ်မှာအထောက်အရှက်မရှိပေနနက်9 နာရီခန့်တွင်ကျွန်တော်တို့မိရထားကြီးဘူတာကြီးတို့ဝင်လာတယ်ကွင်းချံဘူတာဟုကြီးဟုခေါ်ဆိုလို့ခေါ်ကြောင်းမေဒီပါကပြောပြတယ်ဘုံမှန်ထားတော့လဲအင်္ဂလိပ်ခေတ်ရဲ့လက်ရာရန်ကုန်ဘူတာကြီးမှာအပြက်စီသိမ့်မရှိပေဒင်းရလန်အမိုးချို့သာပြက်စီနေတယ်မြို့တွင်သာလော်ကယ်မိရထားများအသွာလာမပြတ်ပေခီးသည်များလည်းစီကားနေပေတယ်ကျွန်တော်တို့ဘူတာကြီးတွင်လက်ဖက်ရည်ဆိုင်တွင်လက်ဖက်ရည်တောက်ကြတယ်ဖို့မျိုးစာတက်စီကားစီးဝင်လာလို့ဖြစ်ငားလိုက်တယ်ကားပေါ်ပစ္စည်းတို့များတင်ပြီးကားစီးတော့လဲဖရန်စစ်ကရှေ့ကန်ကဒရိုင်ဘာဘေးခုံတင်စီးသည်ဖြစ်ကျွန်တော်နဲ့မေဒီပါကနောက်ခုံတင်တာစီးကြတယ်ရန်ကုန်မြို့ကြီးမှာစီကားတဲ့အသွာလာလည်းမပြတ်သေးပေဘူတာကြီးမှာပန်းဆိုတန်းတိုင်းကားမောင်းလာပြီးညကွေး၌မကူလန်းယခုခါရွှေပုံတာလန်းသို့ဆက်မောင်းလာရာအောက်ဘလောက်မကူလန်းပလီကြီးရှိတွင်ကားကရက်လိုက်တယ်မေတ္တာဆိုင်မွန်ဟိုပလီကြီးဘေးကဂိုဒင်ပဲလေးရွှေဆိုင်ကကျမတို့ဆိုင်ပဲအဲ့အောက်ထက်ကရွှေဆိုင်အပေါ်တက်ကကျမတို့နေတဲ့နေအိမ်ပါပဲကြွပါရှင်ဆိုင်နဲ့အိမ်မှာတကားပိတ်သားသဖြင့်တော့ဖွင့်ဝင်ရတယ်အောက်ထက်ရွှေဆိုင်မှာအတော်ကျယ်ဝန်းတယ်လို့အပေါ်တက်တက်ခဲ့ကြတော့လဲအပေါ်တက်မှာလည်းကျယ်ဝန်းပါတယ်အဲ့ကန်တွင်အီတလီလို့ဆိုပါစတီကြီးနဲ့အီတလီဖြစ်ကော်စောကြီးများခင်းရတယ်အိတ်ခမ်းလေးကန်းကိုလည်းမျက်နှာချင်းဆိုင်တွေ့ရတယ်ကျွန်တော်ဟာအိတ်ခမ်းတွင်နေရာချထားပြီးအိတ်ခမ်းတစ်ခမ်းအားဖရန်စစ်ကရှင်းလင်းပြင်ဆင်နေတယ်မေဒီပါကတော့အခန်းတစ်ခန်းထဲဝင်ပြီးအဝတ်စားလဲပြီးအနောက်ဘက်ဝင်သွားတယ်နီးလေစာတွေပြင်ဆင်ချက်ပြုတ်ရန်ဖြစ်ပါလိမ့်မယ်အခန်းပြင်ပြီးတော့မှဖရန်စစ်ကကျွန်တော်ပစ္စည်းများအားလာတယ်ပြီးမစ္စတာဆိုင်မွန်အိတ်ခမ်းထဲမှာခဏနာပြီးရေချိုးပြီးတော့အဝတ်အစားတွေလဲပေါ်အနောက်ဘက်မှာရေချိုးကန်းလည်းရှိပါတယ်ပြီးရင်နေ့လည်စာအဆင်သင့်ဖြစ်ပါလိမ့်မယ်ကြွပါခင်ဗျာဖရန်စစ်မှာမှုန်တေတေနေတော့လဲယခုတော့အရှင်ပီပီဖော်ရွှေနေပြန်ပါတယ်ကျွန်တော်သူပြင်ပေးထားတော့ဟိုအိတ်ခမ်းတဲ့တို့ခက်တဝင်၍အပေါ်တက်ဖြစ်၍ပတင်းပေါက်ဖွင့်ထားရာအလင်းရောင်နိုင်လေကောင်းဝင်ပါတယ်လေမှာရေနှံ့ကိုရသဖြင့်ကမ်းနားနှင့်နီးပုံရတယ်ကျွန်တော်ခက်တကရင်ပေါ်တွင်နားပြီးအဝတ်စားလဲ၍ရေချိုးရန်ပြင်ဆင်ရပေတယ်ကျွန်တော်အနောက်ဘက်ဇင်းညံလိုင်းတန်းဝင်လာတော့သမင်းစားကန်းစပွဲပေါ်တွင်မေဒီပါနေ့လည်စာစားရန်ပြင်ဆင်တဲ့ခင်းနေပါတယ်သမင်းစားကန်းအစွန်တွင်မိဖို့ကြောင့်ခန်းနှင့်တွဲလျက်ရေချိုးကန်းနှင့်အိမ်နာခမ်းမှရှိတယ်မစ္စတာဆိုင်မွန်ရေချိုးတော့မှထင်တယ်ဖြည်းဖြည်းချိုးပါပြီးရင်တော့နေ့လည်စာအဆင်သင့်ဖြစ်ပါပြီအလုပ်သမားတွေကကျမတို့ခရီးသွားနေလို့စာပိတ်ထားတော့မရှိကြဘူးမနက်ဖြန်တပတ်ခါကျတော့သူတို့ပြန်ပြီးတော့အလုပ်ဆင်းကြမှာပါ sorry miss ကျွန်တော်အရင်အိမ်နာခမ်းဝင်တယ်အနောက်တိုင်းဆန်တက်ရှင်တက်ရက်နေတယ်ပြီးမှရေချိုးကန်းဝင်တယ်ရေချိုးကန်းမှာကျယ်ဝန်းတယ်မျက်နှာသေးလက်စီရန်ဘေးစင်ရေချိုးကြွေကန်ကြီးနဲ့ရေအုပ်ကန်လည်းရှိတယ်ကြွေပြားများကပ်ပြီးကြွေပြားပန်းရောင်ခင်းထားတယ်ရေမချိုးရသည်မှာကြာပြီဖြစ်၍ကျွန်တော်ခေါင်းမလျှော်ပြီးရေတဝချိုးတယ်ရှားပါတော့စိတ်အတွင်းကာလဖြစ်တော့လဲရေချိုးကန်းတွဲနိုင်ဆက်ပြနဲ့အမွှေးနက်တာများတွားတိုက်ဆေးနဲ့တပုတ်တန်မျက်နှာတုပ်ပွားကားစားအသစ်များအစင်သစ်ထားပေးထားတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ကျေးဇူးတင်ရပါတယ်ကျွန်တော်လိုတကောင်ကျွတ်နေစရာမရှိသေးသူတွေနေထိုင်ရန်အသင့်စားတော့ရန်အစင်သစ်ဖြစ်နေသည်မဟုတ်ပါလားနေ့လယ်12 နာရီတိတိတွင်ကျွန်တော်တို့အားလုံးနေ့လယ်စာစားကြတယ်မေဒီဘာကဖွက်ဖွက်ရရပြင်ဆင်ထားတယ်အနောက်တိုင်းအစားအစာနဲ့အရှေ့တိုင်းအစားအစာများကိုရောနှောပြင်ဆင်ထားခြင်းလည်းဖြစ်တယ်စနေတကြားစားတော့ရတဲ့ဖြစ်အလွန်စွာစားလို့ကောင်းတယ်နေ့လယ်စာစားပြီးတော့လည်းအချို့ပွဲအဖြစ်အသီးအနှံများကျွေးသေးတယ်ထိုစဉ်မေဒီဘာကမစ္စတာဆိုင်မွန်နေ့လယ်စာစားပြီးအပြင်သွားအောင်မှာဖလန်စစ်ကိုအဖြစ်ခေါ်သွားလေကျေးဇူးပဲမေဒီကျွန်တော်အဆင်ပြေပါတယ်ဘူမီဗေဒယုံကိုသတင်းပို့ရအောင်မယ်နောက်ပြီးမိတ်ဆွေတွေနဲ့တွေ့မယ်ပြီးရင်ပစ္စည်းနေနေပါဝယ်ပြီးပြန်လာပါမယ်ငွေကောရှင်းမှရှိရလားလူသားတော့ကျမစီကယူသွားပါကျွန်တော်မှငွေရှိပါတယ်မေဒီလူမပြောပါမယ်ကျွန်တော်၎င်းတို့နှစ်ဦးကိုနှုတ်ဆက်ပြီးပေးတာတော့အခန်းတကားကိုတောက်ခတ်၍အပြင်ထွက်ခဲ့တယ်အရှိတွင်တစီအစဉ်သေးရသဖြင့်ငှားပြီးရန်ကုန်တစ်မြို့လုံးကိုပတ်ခိုင်းတယ်လေးလာတယ်ပြီးနောက်အင်းစိန်ဘက်သို့မောင်းခိုင်းတယ်မြို့စင်ချေပုံးရက်ကွယ်ညီနီကုန်းလှဲတန်းကမာယိုကြီးမိနိုင်စောအောင်သွားပြီးကျွန်တော်လူချင်းတော့ခြံကြဲကြဲနဲ့အိမ်ကလေးပါအိမ်ဝိုင်းကိုရှာခြင်းဖြစ်တယ်ထိုအခါမှာသဘောပေါက်လာဟန်တူတော့တက်စီဒရိုင်ဘာကကျွန်တော်ဟာမစ္စတာအိမ်နဲ့ခြံကိုရှာနေတာလား
ဟုတ်ပါတယ်ခင်ဗျာနီးစက်ရများခင်ဗျားမှရှိသလားမြို့လေနဲ့ဝေးပြီးအသွားလာအဆင်ပြေနိုင်တဲ့နေရာမျိုးပေါ့အိမ်ဝိုင်းကျက်ပြီးစိတ်ငြိမ်တိတ်ဆိတ်တဲ့ရက်ွက်ဖြစ်ရမယ်အိမ်ပါရမယ်တိတ်ကောင်းစရာမလိုပါဘူးအဲ့ဒါဆိုကျွန်တော်မှစီးတယ်ဆရာတမိုင်းဘက်မှာအိမ်ဝိုင်းကတေကားလောက်ကျဲတယ်တိုက်ကလေးတစ်လုံးလောက်ပါတယ်ချန်စီယိုးကဝါးပင်တွေစိုက်တာတော့အလွန်လုံုံတယ်ကျွန်တော်အတီပင်စင်စားအဖိုးကြီးတူပိုင်တာသူဇနီးတဲ့ကဆုံးသွားပြီးတာသမီလည်းမကြံရစ်ခဲ့တော့သူကဒီမှာမနေကျင်တော့ပဲသူ့ရွာပြတ်မှာတဲ့ဈေးဘောနဲ့ခမရလိုက်မယ်မြစ်သားโอเคသွားကြည့်ရအောင်ကားကိုကျွန်တော်ထိုက်တဲ့တန်ပေးပါမယ်ရပါတယ်မြစ်သားကျွန်တော်လက်များမကျွမ်းပါရန်ကုန်ပင်ယခုမှရောက်ဖို့သူမဟုတ်ရန်ကုန်မြို့မှာထိုအချိန်ကအရှိတောင်အာရှနိုင်အတန့်ရှင်ဆုံးအလှပဆုံးမြို့တော်ဖြစ်နာမည်ကြီးတယ်ရန်ကုန်မြို့လေကစနေတကြတန့်ရှင်တော်လဲမြို့ပြင်ရောက်တဲ့နေတစ်ပင်တစ်တော်များကပေါ်များလာတယ်လမ်းဘေး၌ကြီးမားလာသောကရင်ပင်ကြီးများကိုကျွန်တော်တွေ့ခဲ့ရတယ်ကားဆရာပြောသဖြင့်ဗဟန်းရွှေကုဋ္ဌအနီးအဝိုင်းပတ်လန်းနဲ့ကမာယိုတက္ကသိုလ်ကျောင်းဝင်းတွင်၌တွေ့ခဲ့ရတယ်လုံဘက်မှာလူကြီးသုံးဘက်စာခန့်အမြင့်ကပေနေရခန့်ဖြစ်တယ်တစ်တော်မြို့တော်ဟုကျွန်တော်ရန်ကုန်မြို့ဟာကမွန်းတက်လို့တယ်ရခင်မြန်မာပြည်မှလာသောကျွန်းပြင်းကလေးတစ်မှများအနောက်တိုင်း၌တန်ဖိုးအလွန်ကြီးသည်ကိုကျွန်တော်သိပါတယ်ယခုမှလက်တွေ့မြင်ဘူးခြင်းဖြစ်တယ်ထိုစဉ်ကတမိုင်းရက်ွက်မှာမစီကားလူနေအလွန်ကျဲပါတယ်တရက်ွက်လုံးတစ်တော်ကြီးကဖုံးလွှမ်းထားတယ်ကားဆရာကလမ်းဆောင်ကိုရောက်တော့ဘယ်ဘက်လမ်းကလေးထဲသို့ချိုးဝင်သွားတယ်လူများသွားလာနေကြတော့လဲကားသွားလာကမရှိပေတမိုင်းဘူတာလမ်းဟုကားဆရာကပြောသဖြင့်သိရတယ်အတွင်းလမ်းတို့ဝင်ခဲ့ရာလမ်းလေဖုန်ကြီးကျောင်းဝင်းကြီးအရှိရောက်တော့ကားလေးကရက်တယ်ဟိုရှိကခြံဝဲမစ္စတာကျွန်တော်တို့ကားပေါ်မှာဆင်းကြတယ်ခြံဝင်းကြီးမှာဝါးပင်များစီပိတ်စီးနေပြီးအထက်ကအိမ်ကိုပင်မမြင်ရပေခြံရှိရောက်တော့ကားဆရာကခြံဝင်းတကားကြီးကတွန်းဝင်ပြီးအဘရေအဘစောကြော်လီဝေးဘယ်သူတော့ကျွန်တော်ပါစောလေးပါကားသမားပါအေးလာဟေးစောလေးငါထမင်းစားဖို့ပြင်နေတာအတော်ပဲဝါတော်ကြီးကိုဖျက်၍အတွင်းဝင်သွားမှခြံနောက်ဘက်၌တိုက်ဘူးအိမ်ကလေးကိုတွေ့ရတယ်တိုက်အိမ်ကလေးမှာခပ်ပြပြသေးသေးလေးဖြစ်တယ်ဆောက်ထားသည်မှလည်းကြာသေးဟန်မတူအင်္ဂလိပ်ချောပင်မကန်ရသေးပေအိမ်ပေါ်ကိုကျွန်တော်တို့ရောက်တော့ကျွန်တော်တို့ဟာလက်စမတက်သေးသည့်သူ့ဧကန်ကကျွန်းသားကလေးထိုင်များတွင်နေရာပေးတယ်။အော်စောလေးကဧည့်သည်ပါခေါ်လာတာကိုဟုတ်ပါဒီမစ္စတာအိမ်ဝိုင်းဝယ်ရင်လို့တဲ့။အော်တော့ပဲပေါ့ကြည့်ပါကြရင်တော့ယူပါ။ကျုပ်ကဒီချံဝယ်ပြီးအိမ်ဆောင်နေတော့ဇနီးတွေကစုံသွားလို့တယောက်တည်းကြံခဲ့တာ။မိရထားကပေစင်သားကကျွန်တော်ကအမှလက်မစစ်အလုပ်လုပ်ပါတယ်။အေးစေးနေဖို့ဒီချံကြီးကိုဝယ်ထားတာပဲ။အခုတော့ဇနီးတွေကမရှိတော့တယောက်တည်းမနေကျင်တော့ဘူး။ဆွေမျိုးတွေရှိတယ်ရွာမှာလဲအိမ်ဝိုင်းကလေးရှိနေတော့ပြန်နေတော့မယ်အသက်ကလည်း60ကျော်လာပြီလေအဘကဘယ်လောက်နဲ့ဒီအိမ်ကိုကျွန်တော်ကိုရောက်မှလဲခြံထဲကိုဆင်းကြည့်ပါအောင်လေသီးပင်စားပင်ကြီးတွေကငကိုကလေးကပါတာရာသီသီးနဲ့ဆက်ကွင်ကတော့အဘရောက်မှစိုက်ပြူထားတာပါခြံနောက်ဘက်မှာစမ်းကြောင်းနဲ့ရေကန်ကြီးရှိတော့အဲ့ဒီကသားငါးကလက်ဆက်စားရတယ်ဗမာစကပုံလိုမြန်မာအိုတော့ကျောင်းကျိုကျောင်းကြားကရင်အိုတော့ချောင်းကျိုချောင်းကြားပေါ့ကျွန်ုပ်ကကရင်လူမျိုးဆိုတော့သားငါးရှာတာဝါသနာပါတယ်အခုလေအဲ့ဒီကန်ထဲမှာမြုံထောင်ပြီးငါးဖမ်းတာငါးရောငရှင်းရောဖားရောရလို့ကရင်ချက်ငရုတ်တီဆက်ဆက်ကလေးချက်ထားတယ်အသီးရွက်ကြော်ကစိုက်ခင်းကမုံလာဦးကျော်ဟင်းကျိုကကင်းပုံဟင်းရွက်ဟင်းကျိုကကင်းပုံရွက်ဟင်းကျိုအရောက်ဝယ်ဖြစ်တာမဖြစ်တာအပထားမိတ်ဆွေပြည့်ထမင်းစားသွားကြပါကျုပ်ကလည်းတယောက်တည်းဆိုတော့ညမနဲ့ပေါင်းချက်ထားတော့ဧည့်သည်အတွက်လုံလောက်ပါတယ်တယောက်တည်းထမင်းစားရတာထက်ကျုပ်တို့စကပုံလိုစုပေါင်းစားတော့မြိန်တာပေါ့ဗျာဟုတ်ကဲ့ပါကျွန်တော်တို့ခြံထဲကိုဆင်းကြည့်တော့အင်္ဂလိပ်ရဲ့သူအနောက်ဘက်၌ရာသီသီးနဲ့စိုက်ခင်ကအတော်ဖြစ်ထွန်းနေတယ်ခရမ်းသီးငရုတ်ခင်မုံလာမုံညင်းဆက်လက်ပန်းကော်ပြီးကော်ပီတို့များကဖွင့်ပြိုးပြီးခြံစည်းရိုးအနီး၌ဘူးပင်ဖယုံပင်ကြိတ်ငါသီးပင်ဘုံလုံးပင်များကစင်တင်ထားရာတွဲလွဲပြီးပွင့်နေကြတယ်ခြံမှာတေကခန့်ရှိသည်ဖြင့်အလွန်လဲကျယ်ဝန်းတယ်ခြံနောက်ဘက်၌တညင်းနှင့်ပိန်နှဲပင်များပင်တရက်ပင်များကတန်းစီပြီးစီလွင်နေကြတယ်ခြံစည်းရိုး၌ထီယိုးဝါးပင်များတန်းစီဆိုင်တာဖြင့်ပိန်ပိတ်နေတယ်ခြံစည်းရိုးရဲ့သူအနောက်ဘက်မှာအပြင်တိုင်းစမ်းချောင်းကလေးနဲ့ရေကန်ကြီး
ရေကန်ကြီးဟာတမိုင်းကန်ကြီးဟုခေါ်တဲ့ကဲ့သို့ပိုင်စင်ဆိုတာတဲ့မရှိပေမြို့များအလဲတိုင်းကျက်ပြန့်စွာနေရာယူပြီးဗေဒာပင်များဖုံးလွှမ်းနေတယ်နှစ်သက်တန်ကြာပတဲ့ကန်ကြီးဖြစ်၍သားငါပေါ်ပေလိမ့်မယ်ခြံထဲမှာထွက်ပေါက်ဖြစ်ဝယုံရားနိုင်ဝါတကားလေးတစ်ခုကိုတတ်ထားတယ်ကျွန်တော်နှစ်သက်တယ်အိမ်ပြန်ရောက်တော့အဘရောင်းစေးလေးပြောပါဦးအဆင်ပြေအောင်လုပ်ပေးမယ်ထမင်းပဲအရင်စားပါကျွန်တော်မှမစားသေးတော့လဲကရင်အဖိုးကြီးချက်ထားတဲ့သူ့လက်ရဆိုသည်ဖြင့်စားကျင်စိတ်ပေါ်လာတယ်ဘလောက်ပင်ညံ့ညံ့အလာတော့ကဆက်လေပေါ်မှာဖြစ်သလိုစားခဲ့ရသည့်နနွင်းလွန်ကဲသောငါးဟင်းထက်သောကောင်းပေလိမ့်မယ်ကျွန်တော်တို့ညစာကိုစောစောစားကြတယ်ငါးဟင်းကငရုတ်သည်ဆက်တော်လဲလက်ဆက်၍တိတ်အရသာရှိတယ်ဆက်လျင်ဟင်းကြိုတောက်ပြီးဟင်းသည်ဟင်းရွက်ကြော်စားတော့ထမင်းအလွန်စားကောင်းတယ်စားပြီးတော့ထညက်ခဲရင်လေးချမ်းဖြင့်တဲခင်းပြန်တယ်မစ္စတာကျုပ်ကိုခြံရောအိမ်မှာမြန်မာငွေ900ကျပ်လောက်နဲ့ပေးနိုင်မလားမပေးနိုင်ရင်လည်းကျုပ်ကလျှော့ပြီးမတက်တက်အောင်ရောင်းပါပါပွင့်လင်းလာသောအဘကိုကျွန်တော်အလွန်တနာသွားပြီကျွန်တော်၌ပလဲကျွန်းပေါ်တွင်သားကောင်ရောင်းရရသောမြန်မာငွေများတိမ်ကနန်းပါတယ်ဟာအဘရာဘာလဲမစ္စတာများလို့လားဒါဟာကျုပ်ကုန်ကြစည်အရင်တန်းရောင်းတာပါလျှော့အောင်မယ်လေမဟုတ်ဘူးပါမလျှော့နဲ့အခုစီဆို900ကျပ်တိုင်းဝယ်မဲ့ပြင်အဘကိုလည်း900ကျပ်ထက်ကြတော့အောင်မယ်ဟာဘလို့ပါလဲကျုပ်မှာအထီလောက်ငွေတွေအများကြီးမလိုပါဘူးအံ့ဩစရာပဲရော့ဒီမှာယူပါဟေးကွယ်ရောဒါကကားဆရာအတွက်ကားက100ကျပ်ယူမနှက်ဖြန်လဲဒီပြောင်းရမှာဆိုတော့ကားလာကြိုပေးပါဦးကားကထပ်ပေးပါမယ်အေးလက်ကွယ်ဒါဆိုငါကလည်းကားဆရာစောလေးကိုပွဲကပေးရအောင်မှာပေါ့ရော့ကွယ်90ကျပ်ယူကျွန်တော်တော့ဒီနေ့တော့ထောပြီးပါရေထမင်းကလည်းစားကောင်းတော့ကျေးဇူးတင်ပါတယ်ဒါဆိုကျုပ်ကမနှက်ဖြန်ပြောင်းပေးရမှာပေါ့နော်မပြောင်းနဲ့ဟောအဘဒီမှာကြိုက်သလောက်နေနိုင်ပါတယ်ကျွန်တော်ကတကူတဲ့သမားဒီမှာအခြေချပြီးအိမ်ကြီးဆောက်ရအောင်မှာအဘလည်းကြိုက်သလောက်နေကားဆရာစောလေးလည်းမကြခဏဒီကိုလာပါဒါနဲ့ဒီရကိုစောလေးကဘယ်မှာနေတာလဲကားကရောခမရဲ့ကားပိုင်ပဲလားကျွန်တော်ကခဝဲကြံမှာနေတာဒီကနဲ့မဝေးပါဘူးလမ်းလျှောက်သွားလို့တော့ရပါတယ်ကားကအပိုင်မဟုတ်ပါဘူးကုမ္ပဏီမှာသဘောငွေတင်ပြီးငှားမောင်းရတာပါတော့ပါပဲကျွန်တော်ဒီမှာအခြေချရင်ကားတစ်စင်းဝယ်မယ်ကိုစောလေးကဒရိုင်ဘာလုပ်ပေါ်အခုတက်စီကားမောင်းတာတဲ့လက်ကပို့ပေးပါမယ်တက်လဲထားပါမယ်ကောင်းပါပြီမစ္စတာဟာဒါဆိုကျုပ်လည်းရွာမပြန်တော့ဘူးဒီမှာပဲနေလို့ဖြစ်မလားကျုပ်ကဒီကမစ္စတာကိုထမင်းဟင်းတွေချက်ကျွေးမယ်ဥယျာဉ်မှုလဲလုပ်ပေးမယ်လက်ကပေးကျင်တော့တာပေးကျုပ်ကလည်းတကောင်ကျွတ်အဖို့ချနေတာကောင်းဆုံးပဲပါကျွန်တော်လည်းတကောင်ကျွတ်ပဲအဖို့ရတာပေါ့ကျွန်တော်တို့တကောင်ကျွတ်ချင်းအဖို့ရှာရရာကတစုတစည်းတည်းဖြစ်သွားတယ်ကျွန်တော်တွင်တစ္ဆာရှိသောအဖို့လူယုံမျက်နာလွဲလူပေတယ်ကျွန်တော်မြန်မာပြည်အကြောင်းလေးလာထားရာအင်္ဂလိပ်များအနောက်တိုင်းသားများကမြန်မာကိုသိမယုံကြည်ကြပေတိုင်းရင်းသားများဖြစ်ကြသောကရင်နှင့်ချင်းလူမျိုးများကိုယုံကြည်စိတ်ချကြတယ်ထို့ကြောင့်ချင်းနှင့်ကရင်လူမျိုးများကိုလူယုံခန့်တယ်အဆောက်သရဝံတောတိုက်စရီခန့်တတ်တယ်ထိုစဉ်ကမိရထဌာနဘီယာနှင့်ဘီဘီမြမပလိအဖွဲ့များတွင်ကရင်နှင့်ကလားများကိုဦးစားပေး၍ဝန်တန်းခန့်တတ်ပါတယ်ကျွန်တော်တစီဖြစ်မကိုလန်းအိမ်ကိုပြန်ရောက်တော့မေရီပါကမျှော်နေတယ်မစ္စတာဆိုင်မွန်နောက်ကြတယ်နော်ညစာအစဉ်သစ်ဖြစ်နေပါပြီရေချိုးပြီးစားကြရအောင်နော် sorry ပဲမစ္စတာပါကျွန်တော်မိတ်ဆွေတွေကညစာပါကြွေးလို့စားခဲ့ပြီးပါပြီမနက်ဖြန်အမြန်ပြန်လာဖို့ရုံးကဆင့်ခေါ်နေပါပြီစစ်ကြီးအခြေအနေကြောင့်ရုံးမှာစရင်အင်းတွေလောက်ရအောင်မယ်ဘူမိပိသားကတခုလုံးအိန္ဒိယကိုပြောင်းရမယ်ပြောတယ်မပြောင်းရင်အလောက်ကထွက်ရလိမ့်မယ်တော်တဲ့တောင်တဲ့သွားနေရတဲ့ရှင်းလုပ်ကြီးကထွက်လိုက်စမ်းပါမစ္စတာဆိုင်မွန်ကျမတို့နဲ့အတူနေပြီးရှေယာထည့်ပြီးထိုင်စားစမ်းပါနေတာလဲကျမတို့နဲ့အတူနေပေါ့မဟုတ်လားမီဒီအဆိုပြုချက်ကကောင်းပါတယ်ကျွန်တော်ကဘူမိဒါနဗေဒကိုဘူမိဗေဒရဲ့ဌာနကိုတန်ရောစဉ်ရှိတယ်တော်တဲ့တောင်ထဲမှာလည်းပြောပါတယ်မီဒီတို့မောင်နှမကိုလည်းခင်ပါတယ်ဒါပေမဲ့ဌာနကတာဝန်ကိုကြေပွန်အောင်လုပ်ပြီးမကြမီပြန်လာပါမယ်မီဒီတို့ဆွေဆိုင်ဘေးကဆိုင်ကန်းကလွတ်နေတာမဟုတ်လားကျွန်တော်ဝယ်ကျင်ပါတယ်ဈေးနှုန်းစုံစမ်းထားပေးပါကျွန်တော်လာမယ်တနင်္ဂနွေမနေ့ကျရင်ပြန်လာခဲ့ပါမယ်ဈေးနှုန်းတင်းတော်ရင်ဝယ်ပါမယ်အဆင်ပြေရင်နှစ်ဆိုင်ပေါင်းပြီးဆိုင်ကြီးဖွင့်ကြတာပေါ့โอเคပါမစ္စတာဆိုင်မွန်အဲ့ဒီဆိုင်ကကလားတထေးပိုင်တာသူတို့လည်းစစ်ကြီးကြောင့်အိန္ဒိယပြန်ကြမှာပဲအတော်ပါပဲကျမတို့ဆိုင်ကလည်းသူတို့စီကဝယ်ထားတာဒီအိမ်ဒီဆိုင်နှစ်ခုကတပုံစံနဲ့ပဲဈေးချောင်ပါပါကျမစုံစမ်းထားမယ်
လာမယ်တနေ့ကနေနေတာအစင်သေးလှုပ်ထားပေးပါမယ်မေသာဆိုင်ပေါ်လဲနေ့လက်သာအမိကြွားခဲ့ပေါ်ကျမတို့အစင်သေးစောက်ကြိုနေပါမယ်ကောင်းပါပြီကျွန်တော်ဆက်လာခဲ့ပါမယ်ဟုတ်ကဲ့ဝမ်းသာပါတယ်ရှင်နောက်တစ်နေ့တွင်ရုံးချိန်အမိဟုအကြောင်းပြ၍ကျွန်တော်ပရိဖတ်စားပြီးသည်နှင့်မနေ့ကမှားထားသောစောလေးတစီဖြစ်ပင်ပစ္စည်းများတင်ကာတမိုင်းသို့ပြောင်းရွှေ့ခဲ့ပါတော့တယ်စောလေးကလည်းကရင်လူမျိုးဖြစ်တယ်တမိုင်းအိမ်ကိုရောက်တော့အဘဦးစောကျော်လီကနေ့လည်စာအတွက်ချက်ပြုတ်နေပါတော့တယ်မစ္စတာနေမက်ခန်းကိုရှင်းလင်းထားပါတယ်ကျွန်းကရင်လည်းရှိပါတယ်တစ်ဖက်ခန်းကိုလည်းတန့်ရှင်းလုပ်ပြီးကျုပ်ပစ္စည်းတွေကိုလည်းထုတ်ဖို့တင်စီပြင်ဆင်ပြီးပါပြီအဘတခြားနေရာရွှေ့စရာမလိုပါဘူးအဲ့ဒီခန်းမှာပဲဆက်နေပေါ့ကျွန်တော်ကအိမ်ကြီးဆောက်ပြီးတော့ဒရိုက်ဘာစောလေးနဲ့တခန်းစီနေကြပေါ့ဒီအိမ်ကလေးကတောက်ကဆောက်ထားတော့ကျွန်တော်စောက်မဲ့အိမ်ကြီးနဲ့လည်းလွတ်ကင်းပါတယ်ဟောဒီမှာပါလက်ဖက်ရည်ကော်ဖီဖြောပစ္စည်းတွေနဲ့မုတ်တွေကျွန်တော်တို့နေ့တည်းသာစားတော့ကြတာပေါ့ဒါကတော့ညနေစာအတွက်ဒါအရက်တွေတခါတလေတော့တောက်ကြတာပေါ့ဒီနေ့တော့နေ့လည်စာစားပြီးတာနဲ့ကျွန်တော်မြို့တွေကစောက်လို့ရေးကုမ္ပဏီတွေနဲ့အိမ်ပုံစံဆွဲတယ်ပြီးနောက်ပြီးတော့မော်ဒယ်ကားလေးတစ်စီးဝယ်ဖို့စုံစမ်းမယ်မြန်လားကြည်လားစီကြီးကကျင်းသေးဖြစ်တော့မှမမြန်လို့မရဘူးပါ6လလောက်နဲ့အပြီးဆောက်မှဖြစ်မယ်အိမ်ကကြီးတယ်လေဗျာရဲ့ကောင်းပါလေဗျာငွေရောပြည့်စုံရဲ့လားလိုရင်ကျုပ်တို့ပေးထားတာတွေပြန်ယူသုံးပေါ့ကျုပ်သုံးစရာအနေပါပဲလိုတာပါငွေတွေပုံနေတော့အလကားဖြစ်နေမယ်လူတော့လူမယ်ပါဒါပေမဲ့ကိစ္စမရှိပါဘူးကျွန်တော်မှပစ္စည်းတွေထုခွဲရမှာပေါ့မြို့ထဲမှာလည်းဆိုင်နဲ့တိုက်ခန်းတခန်းဝယ်ထားတယ်ကဲဒါဆိုလဲနေတဲ့စာထမင်းစောစောစားကြတာပေါ့ကျုပ်ပါပြီကျုပ်ပြင်လိုက်တော့မယ်ဟုတ်ကဲ့ပါနေတဲ့စာစားရန်အတွက်အဘစီစဉ်ရာကားဒရိုင်ဘာစောလေးကလည်းဝိုင်းဝန်းပြင်ဆင်ပေးပါတယ်စားတော့ခါနေ့တွင်အဘကကျွန်တော်ယူလာတဲ့ထဲကအရက်တစ်လုံးကိုဖောက်ပြီးဒါကကျုပ်ဝယ်ထားတဲ့ရိုင်ရက်ပါအောင်မြင်ခြင်းအထိမ်းမဲ့ကျုပ်တို့တူကြီးတွေစုပေါင်းနေတိုင်းအထိမ်းမဲ့ဖြစ်ပေါ်တစ်ခွက်တစ်ပလားတောက်ကြရအောင်ကျွန်တော်တို့တစ်ခွက်စီချီရလုပ်ပြီးတောက်ကြတယ်ပြီးနောက်နေ့လည်စာစားကြတယ်ကျွန်တော်မှသင်္ဘောသားဖြစ်တဲ့ဖြစ်အနောက်တိုင်းအစားအစာသာစားသည်မဟုတ်ကျုံတယ်လို့ဖြစ်တယ်လို့စားလို့ရတာတောက်လို့ရတာအကုန်စားပါတယ်နေ့လည်စာအတွက်အဘကယင်းဒီကြက်သားဟင်းနဲ့ငါးလေးဟင်းအသီးရွက်ကျော်ဟင်းသီးဟင်းရွက်ဟင်းကျိုစီစဉ်ထားရာအဆင်ပြေပြန်တယ်စားတော့နိုင်ပါတယ်အဘမှာကရင်လူမျိုးခရိယန်ဘာသာဝင်ဖြစ်တယ်စောလေးကလည်းအတူတူပဲပေါင်းရသည်မှာအလွန်အဆင်ပြေတယ်ပစ္စည်းများအခန်းတွင်တင်စီပြီးကျွန်တော်ငွေတော့ယူ၍စောလေးကားဖြင့်ရန်ကုန်မြို့တွင်သို့ပြန်ထွက်ခဲ့တယ်လမ်းတွင်ကားသွားလာကအလွန်ရှင်းတယ်လူစီဘတ်စကားများလောက်သာအများဆုံးတွေ့ရတယ်ဘတ်စကားကြီးများမှာနံပါတ်လိုင်းမရှိငကားစင်ငှက်တစိမ့်များသာတက်ဆင်ထားတယ်အစိမ့်ဘတ်လိုင်းမှာငကားတစိမ့်တင်စည်းစည်းမှာစတင်ပြေးဆွဲပြီးဆွေတကုံဖျားမှဆင်းလာခြင်းဖြစ်တယ်မြို့တွင်အနီးပါးသွားရန်တော့ကလားများဆွဲသည့်လမ်းရှားများရှိကြတယ်ကျွန်တော်တို့ကားလေးကကမာယိုလှဲတန်းဝိုင်းကြီးနားကိုရောက်တော့စောရီရီရိုးကုမ္ပဏီကိုသွားကွာအိမ်ဆောက်တာလောက်သလားလို့စုံစမ်းမယ်စိတ်တွင်ဖြစ်လို့အဆင်မပြေရင်လဲကားတော့ဝယ်လို့ရမှာပေါ့နောက်အင်္ဂလန်မှာတော့အခုနောက်ဆုံးပေါ်မော်ဒယ်ကားလေးတွေနာမည်ကြီးပြီးလူကြိုက်များတယ်စီစားတက်တာပြီးခိုင်ခန့်တယ်လေ yes sir ရိုးကုမ္ပဏီကအကုန်ရပါတယ်နိုင်ရီအဝတ်စားဆက်ပိတ်တနက်ကအစားကားအစုံဝယ်လို့ရပါတယ်သူတို့မှမရှိရင်လည်းဆက်သွယ်ပေးပါတယ်စူးလီဖျားရှိနာတင်ပါရန်ကုန်မြို့လက်ကောင်ပဲကျွန်တော်တို့ရိုးကုမ္ပဏီကိုရောက်တော့အိမ်သစ်ဆောက်ရန်အနောက်တိုင်းသားအင်ဂျင်နီယာများအားစစ်ကြီးကြောင့်ပြန်ကုန်ကြပြီဖြစ်တဲ့ဖြင့်ကလားတထေကေဘကြီးရဲ့ကုမ္ပဏီဖြစ်ဆက်သွယ်ရန်ညွှန်းပါတယ်ကေဘကြီးကုမ္ပဏီကလည်းမဝေးပေပန်းဆိုးတဲ့လန်အလဲဘလောက်နိုင်တာရှိတယ်ကျွန်တော်လူကျင်တော့မော်ဒယ်ကားလေးများလည်းရှိတယ်ဆို၍စရေးတယောက်ကကန္နာလန်ကိုတောင်တွင်လိုက်ပြတယ်ကားလေးများမှာမီးခိုးရောင်အစိမ်းရောင်ကာကီရောင်များသာရှိတယ်ကျွန်တော်လူကျင်ဒီကအမဲရောင်မှာလူကြိုက်များ၍နောက်ပတ်မှရတတ်မည်ဆိုသည်ဖြင့်သင်္ဘောဘက်ကိုစောက်ရင်ဘူကင်လုပ်၍ဆရန်ငွေပေးချေခဲ့တယ်စစ်ဖြစ်ရင်လူရမယ်ရအဆောင်ဖြင့်ပွိုက်900ဝင်းချက်သားမျိုးစားနှလုံးပြူတနက်2လက်နဲ့အဲ့ကြီးကြည်စံ50စီပါတစ်တာ2ဘူးတော့ဝယ်ခဲ့တယ်ကျွန်တော်တို့ပန်းဆိုးတဲ့ဘက်သွား၍ကေဘကြီးအိမ်ယာဆောက်လုပ်ရေးကုမ္ပဏီရှိရာအထက်ဘလောက်တွင်တွေ့တယ်ကေဘကြီးကကလာထေဝဝကြီးနှင့်တွေ့တယ်ပန်းရှာပြီးခေါင်းဆောင်အနောက်တိုင်းအင်ကြီးဖြစ်လွန်စွာဆက်မဲ့ကြနေတယ်အင်္ဂလိပ်စကားပြောကျွမ်းသဖြင့်အဆင်ပြေတယ်က
လာကုမ္ပဏီဖြစ်တဲ့ဖြင့်အင်ဂျင်နီယာများကလည်းအင်္ဂလန်ပြန်ကလာဘွဲရများဟုသိရတယ်ကျွန်တော်လိုချင်တော့အိမ်ပုံစံကိုပြောပြရာပုံစံကျန်းချက်ချင်းထုတ်ပြီး၍ကျွန်တော်သဘောကျသဖြင့်စရန်ငွေပေးရာနောက်အပတ်တွင်ဘလူးပန့်ခေါ်အသေးစိတ်ပုံစံထုတ်ပေးမည်ဖြစ်တဲ့ဖြင့်တမိုင်းသို့ပြန်ခဲ့ကြတယ်နောက်ဘက်တွင်မော်ရီကာလီကလည်းရမည်ဖြစ်၍အလွန်အဆင်ပြေသွားပါတယ်ကားပေါ်၌ကဲစောလေးရေနောက်ဘက်မှာတော့အလုပ်များတော့မယ်မင်းအလုပ်ထွက်ပြီးလာကူမဖြစ်တော့မယ်စိတ်ကြပါမစ္စတာကျွန်တော်တို့အခုလုပ်နေတဲ့အလုပ်ကကားကုမ္ပဏီမှာကားမောင်းရတော့သဘောငွေတင်ထားရတယ်နေ့စဉ်ကားထုတ်ပြီးညနေပြန်အပ်တာနဲ့အုံနာကပေးရတယ်ကားမထုတ်ရင်ပေးရမလို့ဘူးထွက်ချင်ရင်တပတ်ကြိုပြောရတယ်ကျွန်တော်ဒီနေ့ညနေကုမ္ပဏီကိုသတင်းပို့ထားပါမယ်ကျေးဇူးပဲစောလေးရေမင်းငါနဲ့နေစိတ်ချမ်းသာမှာပါချမ်းသာအောင်လဲငါကလုပ်ပေးနိုင်ပါတယ်တတိသစ္စာရှိဖို့တော့အလွန်အရေးကြီးပါတယ်ငါမှတိုင်းပြည်အေးချမ်းတာနဲ့ရပေါင်းရလန်တွေအများကြီးရှိတယ်စိတ်ကြပါမစ္စတာကျွန်တော်ကကရင်လူမျိုးပါကရင်ဆိုတာကျေးဇူးရှင်ပေါ်မှာအသက်နဲ့ယဉ်ပြီးသစ္စာရှိကြပါတယ်ကျွန်တော်လိုပဲအဘအုပ်စောကျော်လီကိုလည်းစိတ်ချပြီးကြုံကြည်ပါအဘကမြန်မာပြည်နှံ့ကိုရောက်ပြီးတော့ကျွန်တော်ထပ်ပို့ပြီးဘူဒုဒပြည့်စုံပါတယ်ဝမ်းသာပါတယ်စောလေးကိုဒီနေ့သစ္စာရေးလူယုံနှစ်ယောက်ကိုရလိုက်ပြီလို့မှတ်ထားပါမယ်ကိုကလည်းပွင့်လင်းပါတယ်အလိန်ကောက်တွေလည်းမလုပ်တတ်ပါဘူးလိန်နာညာတာခိုးတာကိုအမုန်းဆုံးပဲကျွန်တော်တို့တမိုင်းအိမ်ပြန်ရောက်တော့ညနေ9နာရီခန့်ရှိပါပြီကားအရင်အချိန်ဒီ၍စောလေးပြန်သွားတယ်ကျွန်တော်ကလည်းကြားတင်တော့ကားထက်နှစ်ဆပေးလိုက်တဲ့ဖြစ်စောလေးနေတွေ့ကြိုက်သွားတယ်မနှက်ဖြန်လဲမီဒီတော့အိမ်ကိုတွားရန်စိတ်မပါတဲ့ဖြစ်ကားမမှာတော့ပြီစနေတနင်္ဂနွေပိတ်ရက်မှာအခန်းဝယ်ရန်ချိန်သားတဲ့ဖြစ်စောလေးအားမှာလိုက်တယ်ထိုအချိန်ကတက်စီကားကိုအရာရှိများအစိုးရဝန်ထမ်းနဲ့လူလက်တန်းစားများလောက်သာစီးကြတယ်စီးစီကလည်းမြို့တွင်သာခရီးဝေးကိုတိတ်မသွားကြပေထို့ကြောင့်တက်စီကားသမားများမှာတွက်ရှိကြိုက်လာသည်တော့မဟုတ်ပေလက်လုံဆက်စားပင်ကျွန်တော်တို့လိုအဝေးသွားပြန်စီးသူများနှင့်တွေ့မှသာတွက်ရှိကြိုက်ကြပေတော့မယ်နောက်တစ်နေ့တွင်ကျွန်တော်ဘဲမှမသွားတော့ပဲအဘနှင့်တူခြံရှင်းကြတယ်ငါးဖမ်းကြတယ်ကောင်းတို့ရရစီစဉ်ချက်ပြုတ်စားရင်အနားယူကြတယ်ညနေဘက်တွင်အဘနဲ့တူအပန်းဖြေနေကြတယ်အဘကကျွန်တော်ဟာအလုတ်ကြမ်းလုံနိုင်တဲ့ဖြစ်အလွန်အံ့ဩနေတယ်ကျွန်တော်တမောသားလူကြမ်းမုတ်ဆိုကြီးဖြစ်မှန်အဘကမသိသေးပေနောက်တနေ့ကိုရောက်တော့နနက်၈နာရီခန့်စောလေးတက်စီကရောက်လာတယ်အဘစီစဉ်ထားတော့ပရိဖတ်ကိုစားကြပြီးမြို့ထဲကိုထွက်ခဲ့ကြတယ်မကိုရန်မေရီဘာတို့အိမ်ကိုရောက်တော့မနက်9နာရီတိတိမေရီဘာကအိမ်ပိုင်ရှင်ကလာကြီးကိုအသင့်ခေါ်ထားပြီးလက်ဖက်ရည်ပွဲဖြစ်တည်ခင်းထားတယ်အောက်ထက်ဆိုင်ငန်းနဲ့အပေါ်ထက်အိမ်ခန်းကိုငွေကျပ်9000ဖြစ်ဈေးတဲ့တယ်မြို့လေကောင်ဖြစ်တဲ့ဖြစ်တမိုင်းရက်ကွက်ကဈေးလို့တော့ဈေးမပေါ်သို့တော့ပိုင်ရှင်ကလာကြီးမှာအိန္ဒိယပြန်ပြီးဖြစ်တဲ့ဖြစ်ကျွန်တော်ဈေးမစစ်တော့ပေဆိုင်အခန်းသာပြင်ဆင်ရန်နှင့်အပေါ်ထက်အိတ်ခမ်းပြင်ဆင်ရန်ရှိသည်ထင်တော့လေပိုင်ရှင်ကလာကြီးကအောက်ထပ်တိုင်းဆိုင်ဖွင့်ရန်အသင့်ပြင်ဆင်ထားတဲ့ဖြစ်လေအသင့်ပြင်ဆင်ထားတဲ့ဖြစ်၎င်းအပေါ်တန်း၌လည်းပြိဘောကအသုံးဆောင်ပစ္စည်းများကိုဤတိုင်းထားပေးသွားမည်ဆိုတဲ့ဖြစ်ကျွန်တော်ထပ်မံဝယ်စရာမလိုတော့ပေကျပ်ငွေ9000မှာပြစ်စလက်ကတန်ပြီးတော့တယ်အယောင်းဝယ်လုပ်ပြီးတော့တယ်မေဒီပါကအယောင်းဝယ်အောင်မြင်ခြင်းအထိတ်မှဖြစ်အားလုံးကိုနေ့လည်စာဖြစ်တည်ခင်းတယ်အနောက်တိုင်းဥရောပအစားအစာဖြစ်တယ်မစားရတာကြာတော့လဲကျွန်တော်ကတွင်မတွေးတော့ပေတကယ်တမ်းတော့တဘာဝကြပြီးလက်ဆက်သည့်အရှိတိုင်းအစားအစာကပိုကောင်းပါတယ်ကျွန်တော်တို့နေ့လည်စာစားတော့ပြီးနောက်အိမ်ရှင်ကလာကြီးလည်းပြန်သွားတဲ့ဖြစ်ကျွန်တော်နဲ့မေဒီဘာတို့နဲ့နှစ်ဆိုင်တစ်ဆိုင်ပေါင်းရင်ရွှေငွေရတနာဆိုင်ကြီးဖွင့်လှစ်ရန်တိုင်ပင်ကြတယ်တို့တော့စစ်ကြီးတွင်ဖြစ်တဲ့ဖြစ်ချက်ချင်းလောက်ကင်ပြီးတော့မဟုတ်ပေကျွန်တော်နောက်တနေ့ကလေးလာမည်ဟုထပ်မံချင်းဆိုပြီးတမိုင်းအိမ်တို့ပြန်ခဲ့တယ်နောက်တနေ့တွင်စောလေးကဖြစ်ပင်ချင်းဆိုထားသည့်တိုင်ရိုးကုမ္ပဏီတို့သွားကြရာကျွန်တော်မှာယူထားသောမော်ရစ်ကာနက်ကလေးအစင်သေးဖြစ်နေတယ်ကားလေးကအသစ်ဆက်တောင်ကနန်းကျော်သာပေးရတယ်လိုအပ်သောကားပို့ပစ္စည်းနှင့်အင်ဂျင်ဝိုင်းဂီယာဝိုင်းဝရိတ်စီများကိုလည်းလိုရမယ်ရဝယ်ခဲ့ပါသေးတယ်ကဲစောလေးရေကားလေးကရပေမဲ့ဒီကားလေးကိုဒီနေ့ငါမောင်းပါမယ်မင်းကားကိုလည်းဒီနေ့ငါဆက်သုံးပါပါအခုတော့ပန်းဆိုးတန်းသွားပြီးအိမ်ဆောက်ဖို့အတွက်ကေဘကြီးကုမ္ပဏီနဲ့စကားပြောကြစို့ Yes sir Mr. ကျွန်တော်တို့ကာနစီပန်းဆိုးတန်းကေဘကြီးကုမ္ပဏီတို့သွားကြတယ်ကလာတထေးကြီးကကြိုဆိုပြီးကော်ဖီမုတ်များဖြင့်တည်ခင်းဧည့်ခံတယ်
မန်နေဂျာကအိမ်ပုံစံအချောကိုတင်ပြတယ်ကျွန်တော်စိတ်တိုင်းကြပုံစံဖြစ်တယ်ကျွန်တော်လက်ခံတစ်ဖြစ်စာချုပ်ချုပ်ကြပြီးအိမ်ဆောက်ရန်နေရာပြကြရန်အတွက်မန်နေဂျာနဲ့အဖွဲ့အားတမိုင်းတို့ခေါ်ဆောင်ခဲ့ကြတယ်အင်ဂျင်နီယာအဖွဲ့ကကွင်းစင်း၍တိုင်းထွာပြီးပတ်နက်ရိုက်တယ်ကိစ္စများပြီးတော့ကျွန်တော်တို့ကအဘစောကျော်လီကရင်ဟင်းဖြစ်တဲ့ခင်းတယ်မနက်ဖြန်တွင်ကုန်ကျန်းပစ္စည်းများလာချပြီးစုဆောင်မည်ပယံအဖွဲ့ကဖောင်ဒေးရှင်းတူးမည်အလုပ်သမားများနေရန်ယာယီတဲဆောက်မည်ဟုချိန်ဆိုပြီးပြန်ကြလေရာစောလေးကားကလိုက်ပို့ရမည်ဖြစ်တယ်ကျွန်တော်က၎င်းအင်ဂျင်နီယာအဖွဲ့အားနှုတ်ဆက်ပြီးစောလေးအားကားကရှင်းပေးရင်စောလေးရေဒီနေ့ညနေကားအပ်ပြီးတာနဲ့မင်းလောက်ကထွက်ခဲ့တော့မနက်ဖြန်မနက်ကစပြီးငါးစီမှာအလုပ်ဝင်ပြီးတော့တမိုင်းကမင်းတို့နေတဲ့ခဝဲကြံတဲ့နေတော့လောလောဆယ်တော့ခဝဲချက်မှာပဲနေရင်နေမနေရင်လည်းပြောင်းလာခဲ့တော့အဘနဲ့တခန်းတဲ့အတူနေလဲရပါတယ်ဖြစ်နိုင်ရင်တော့အပြီးတာပြောင်းခဲ့တော့ကွာရပါတယ်မေတ္တာကျွန်တော်ကခဝဲချက်မှာအဖော်တွေနဲ့နေတာပါမိဘတွေမရှိကြတော့တကောင်ကြွက်ပါပဲမနှက်ဖန်ကြရင်ကျွန်တော်အပြီးပြောင်းလာခဲ့တော့မယ်ဒါမှမေတ္တာနဲ့အဘကိုအချိန်ပြည့်ကူညီနိုင်မှာပေါ့ကျွန်တော်ပယံနဲ့ဒီလက်သမားအလုပ်လဲနည်းနည်းပါးပါလုပ်တတ်ပါတယ်အကောင်းဆုံးပေါ့ကွာတို့တုံရောက်တကောင်ကြွက်ပေါင်းနေကြတော့စီစီလုံးလုံးပြောစရာအလွန်ကောင်းပါYes sir Mr. ကျွန်တော်သွားပြီ Bye bye ထိုညနေကကျွန်တော်နဲ့အဘတို့မော်တော်ကားကလေးထားရန်တနိဘူယာယီဝါကိုတောင်လေးစောက်ကြတယ်ကရင်လူမျိုးဖြစ်သောအဘကအလွန်ကျွမ်းကျင်တယ်ညနေဆောင်တော့အစဉ်အသစ်ဖြစ်သွားတယ်ကျွန်တော်တို့ယခုလဲမောမောပပဖြစ်အပျော်ဝိုင်းကလေးစီစဉ်ကြပြန်တယ်အဘကခြံနောက်ဘက်ကကန့်အတွင်းမှာရထားသောငရှင်းများမကြီးရဖြစ်အချင်းချက်ရာအလွန်စားကောင်းပြန်တယ်မနက်ဖြန်တွင်တော့အီချန်တွင်လူစီကားပေတော့မယ်ကလားပယံအလုပ်သမားများကလည်းဖြန်တွင်တဲထိုးနေကြမည်ဖြစ်တယ်ထိုညကပင်ပန်း၍ညစာစားတော့ပြီးတဲ့နဲ့စောစောလေးပဲအိယာဝင်ခဲ့ကြတယ်နောက်တစ်နေ့မနက်တွင်ဖို့ပတ်လော်လီကားကြီးများဖြင့်ကလားအလုပ်သမားများဖြင့်လက်နက်ပစ္စည်းများကိုတည်ဆောင်လာတယ်ခြံနောက်ဘက်၌ယာယီတဲကြီးထိုးကြတယ်ကလာအင်ဂျင်နီယာကအချိုးဖွဲ့ကိုဖောင်ဒေးရှင်းတူးစေတယ်။ကာပတ်လက်ကြီးနှစ်စီးပြန်ထွက်သွားပြီးတဲနဲ့အုပ်များတဲဆောင်ရန်ဖြစ်တယ်။နေ့လယ်ပိုင်းတွင်တစ်နှစ်တန်ကားတစ်စီးဘီလက်မြေကားတစ်စီးကားသုံးစီးရောက်လာ၍အလုပ်သမားများဝိုင်းချပြီးစနေတကျပုတ်ထားကြတယ်။အကျန်းအဖြစ်ကျွန်တော်အကက်ခတ်သမျှကေဘကြီးဆောက်လုပ်ရေးကုမ္ပဏီမှာအတော်စနေကြပုံရတယ်။နေ့လယ်စာစားချိန်ကိုရောက်တော့ကျွန်တော်တို့ကလာအင်ဂျင်နီယာတို့ကထမင်းခေါ်ထားတော့လဲမစားတော့ပဲငင်းကြတယ်။သူတို့အလုတ်စဝင်ပြီးဖြစ်တဲ့ဖြင့်သူတို့အစီအစဉ်ဖြစ်တာစားတော့မည်ဟုဆိုတယ်အများစုမှာအလုတ်သမား20ခန်းကတော့အနောက်ဘက်ကတရက်ပင်တန်းအောက်တွင်ဝိုင်းဖွဲ၍စားကြတယ်အင်ဂျင်နီယာများကတော့ယာယီတဲနန်းအတွင်း၌ဇပွဲနှင့်ကလက်ထိုင်ခင်းပြီးစားကြတယ်အဘကဟင်းချို့တောက်ပို့ပေးတယ်အဲ့ဒါကိုလည်းသူတို့ကတိတ်လက်မခံပေအများစုကကလားအလုတ်သမားများစားကြသည်ကတော့ကလားပဲဟင်းပြပြနဲ့ငရုတ်ဒီတောက်ကျော်တရက်ဒီစားစိမ့်နဲ့စားတာဖြစ်တယ်ထိုအခါမှာအလုပ်ကြံသမားများမှာချွေထွက်များပြီးနေပူခံရသဖြင့်စားနေငရုတ်တီကိုအလေးပေးစားရကြောင်းသိရတယ်။တဘောတပြားသည်စားရသည်မှာမြင်စေရပင်ချက်ပြုတ်သောဖိုကောင်းများကလည်းကလားများပင်ဖြစ်သဖြင့်ကလားစာချက်ပြုတ်ရတဲ့အလွန်လျင်မြန်တယ်။စားပြီးတော့လည်းတောက်ရန်ရည်နေရန်နဲ့ထိုင်ညက်နှစ်ခဲစီပေးတယ်။ကျွန်တော်တို့ကတော့အဘနဲ့စောလေးကိုပါခေါ်ပြီးအတူစားကြတယ်။ကျွန်တော်တို့ရဲ့အိမ်ကြီးမှာမြေရောက်ခံဘုံခုချင်းလဲပါပြီးအနောက်တန်းပုံစံဆင်ဝင်နဲ့မီလင်းပုံနဲ့နှစ်ထပ်အိမ်ကြီးဖြစ်တယ်။တပတ်ခန့်ကြာတော့ပစ္စည်းစုံပြီးကလားအလုပ်သမားများ၏စူးစမ်းမှုအင်ဂျင်နီယာများ၏ကျွမ်းကျင်တိမ်မာမှုကြောင့်ပုံပေါ်လာတယ်။ကလားအလုပ်သမားများမှာနေအိမ်မပြန်တော့ပဲကျွန်တော်၏ဖြန့်ထဲ၌တာနေထိုင်လောက်ကန်ကြ၍အလုပ်အလှမြန်ပြီးစီးခြင်းလည်းဖြစ်တယ်။တလားခန့်ကြာတော့အိမ်ပုံစံအကျန်းကြီးပေါ်လာပါတယ်။ကျွန်တော်ရွှေတို့များရောင်းချပြီးမီဒီပါတို့ဆိုင်နဲ့တွဲဘက်ပြီးရွှေဆိုင်ကြီးဖွင့်လိုက်တယ်။စစ်တွင်ဖြစ်၍အယောင်းဝယ်ထိုင်းမိထင်တော်လဲရန်ကုန်မြို့သူမြို့သားများမှာစစ်ကြီးကြောင်စစ်ပြေးကြတော့မည်ဖြစ်တဲ့ဖြင့်စုဝယ်စုကြသည်ကများတယ်။အချို့နယ်ဘက်ကပင်အဝယ်လိုက်လာတဲ့ဖြင့်အလွန်ရောင်းကောင်းတယ်။6လတွင်ကျွန်တော်ရဲ့အိမ်ကြီးစောက်ခြင်းပြီးစီးတော့အကျိုးမြတ်အတော်ရသလိုစစ်ကြီးလည်းဖြစ်လာတဲ့ဖြင့်ရန်ကုန်မြို့ကြီးဘုံကျဲခံရပြီးကျွန်တော်တို့ဆိုင်လည်းပိတ်လိုက်ရတယ်။ထိုအချိန်တွင်ကျွန်တော်နဲ့မေရီတို့နီးစပ်ပြီးအရေးပေါ်လက်ထပ်လိုက်ရတယ်။ကျွန်တော်ဤရှေ့ရည်ကြုံမြင်တတ်သော
အကျင့်တိုင်းအိမ်သစ်ကြီးတွင်အမှတ်အသားများဖြင့်တိုက်ရပါယေဒနာပစ္စည်းများရွှေရောင်ပလဲများရွှေတုံးများကိုလျှို့ဝှက်စွာမြုပ်နှံထားလိုက်တယ်။အဘဲကြောင့်ဆိုသောဇနီးဖြစ်သူမေရီနှင့်ဖရန်စစ်မှာအနောက်တန်ကြခြင်းဖြစ်တော်လဲကြီးမပေါင်ရသောကြီးပေါင်းများဖြစ်သည်ဖြင့်အကျွင်းမဲ့မယုံရသောကြောင့်ဖြစ်တယ်။လင်မယားဖြစ်သည်ဆိုသည်နှင့်နှစ်ဦးပိုင်ဆိုင်သမျှပစ္စည်းများကိုပေါင်းစည်းသွားမည်ဖြစ်စေတယ်။ဖတ်စေဂျပန်များမှာမြန်မာပြည်ရောက်လာကြပြီဖြစ်ပြီးရန်ကုန်နှင့်မန္တလေးကိုမြန်မာမြေပေါ်ခြေကုပ်ယူနိုင်ပြီဖြစ်သည်ဖြင့်နေ့ရောညပါဘုံကျဲလာတော့တယ်။အင်္ဂလိပ်တပ်ကလည်းရန်ကုန်မြို့မှအိန္ဒိယဘက်သို့ဆုတ်ခွာသွားပြီဖြစ်သည်ဖြင့်အခြေအနေမဆိုးတော့လဲညဘက်ရောက်သည်နှင့်လူဆိုးလူအုပ်များကယေဒနာဆိုင်နှင့်စတိုးဆိုင်ကုန်တိုက်များပေါ်ပေါ်တင်တင်ဖောက်တော့တယ်။မြန်မာပလိတ်အဖွဲ့များမှလည်းဘဲကြောင်ပြေးသည်မသိကြက်ပြောက်ငှက်ပြောက်ပျောက်ခြင်းမလားပျောက်ကုန်တယ်။ကျွန်တော်ဤကြိုတင်မျှော်မြင်တွေးဆတတ်သည့်ညင်တိုင်းဂျပန်များမြမမြေပေါ်ရောက်ပြီဆိုသည်နှင့်မကိုလန်းရွှေဆိုင်နှင့်အတွင်းပစ္စည်းပြိဘော်ကာကစတမိုင်းအင်ကြီးသို့အချိန်မီရွှေနိုင်သည်ဖြင့်အပြည့်စီအပြောက်ဆုံးမရှိပေ။မရီကတော့ကျွန်တော်ဂိုဒင်ပဲလေးဟောက်ဟုနာမည်ပေးထားသည့်ရွှေပလဲဆိုင်ကြီးကိုအလွန်သဘောကျနေတယ်။မြို့လေကောင်တိုက်ခန်းစားတရေကခန့်ကျယ်ဝန်းသောကျွန်တော်ချန်ကြီးကသူ့ရင်ကိုအေးမြစေဟန်တူပါတယ်။သူ့မောင်ဖရန်စစ်ကတော့သဘောကျသည်ဖြစ်စေသဘောမကျသည်ဖြစ်စေသူ့ဟန်ကငူငူငငိုင်ပဲအရက်တောက်တတ်တော့လဲဆက်ဆက်လန်းတော့မဟုတ်သူ့မှခိုင်သမျှသာသူလှုပ်တယ်ကြံတာအပိုမလုံးအနီးကပေါင်တော့မှခလေးဆိုးကြီးလိုသူနှစ်သက်သောကစားစရာအယုတ်ပျောက်ဆုံးသွားသဖြင့်စိတ်ကောက်နေဟန်ပုံပေါက်နေတယ်သူ့မကိုတော့ကြောက်ရတယ်ကျွန်တော်ကိုတော့မခန့်လီသာလှုပ်တတ်တယ်ကျွန်တော်ကလည်းသူ့မနဲ့ပတ်သက်သဖြင့်ဖရန်စစ်ကိုဆက်ဆံနေရတော့လဲသူဤမထုံတတ်သေးလေးလေးပင်ပြင်းတွတဲ့ဟန်ဟန်ကိုသဘောမကျပေထို့ကြောင့်သူ့ကိုဘာမှမခိုင်းပေအဖက်လို့ရည်လဲစကားကြကြပြောလေးမရှိမပြောမဖြစ်မှတာတခုံးတလီတာပြောတယ်ကျွန်တော်တွင်အားကိုးရသောလူယုံအဘဦးစောကျော်လီနှင့်စောလေးတို့ရှိသဖြင့်ကျွန်တော်တွင်စကားပြောပေါ်နှင့်အလောက်အကန့်ကလေးများအမြဲတမ်းရှိနေတယ်ပြီးပင်စားပင်စိုက်ခင်ကိုရေလောင်းပေါင်းတင်ပြုစုတယ်အတွင်းခြံစည်းကိုခွေးမတိုးနိုင်အောင်ပုံနေပင်များစိုက်တယ်မြို့ရသွားရန်ကိစ္စအလုပ်ကမရှိတော့၍ခြံထဲ၌ပင်အထွေထွေလုပ်ကလေးများကိုလောက်ကင်နေကြတယ်အလုပ်မရှိလျင်လည်းခြံနောက်ဘက်ကကန်ကြီး၌ငားမျှကြတယ်အဘရဲ့အိမ်လေး၌နေ့လယ်ရင်းနှီးချမ်းဝိုင်းညနေကြရင်အရက်ဝိုင်းဖွဲ့ကြတယ်စစ်ကြီးတွင်စားတော့ရန်လဲကျွန်တော်ရက်ကအစာရိတ်ခါပစ္စည်းများမြေတိုက်ခန်းတွင်ပြည့်စုံအောင်ဝယ်ယူစုဆောင်ထားပြီးဖြစ်ပါတယ်ကျွန်တော်တို့ခြံကြီးမှာအထက်ကရေးခဲ့သလိုအိမ်ရှိခြံမျက်နှာစာမှာအိမ်ပက်လက်နှင့်ဝယ်ယုံတန်းကကာကွယ်ထားသဖြင့်ကားလမ်းပေါ်ကကြည့်လျင်အိမ်ကြီးအားရုတ်တရက်မမြင်နိုင်ပေမမြင်နိုင်အောင်လဲကျွန်တော်ကကြိုတင်စီစဉ်ထားခြင်းဖြစ်ပါတယ်တခုပြဿနာရှိသည်ကမိုးရေကာနက်လေးအားလုံခြုံရာတွင်ဖွက်ထားရန်ကိစ္စဖြစ်လေတယ်တမိုင်းရက်ွက်ကခြံကြီးဝင်းကြီးများဖြင့်နေထိုင်ကြခြင်းဖြစ်သည်ဖြင့်တိမ်နဲ့တိမ်ဆက်စုခြင်းမရှိလို့တော်ပါသေးတယ်အဘဦးစောကျော်လီကတော့သူစီစဉ်ပေးမိစုဆိုသည်ဖြင့်စိတ်အေးရတယ်မကြာမီဂျပန်များရန်ကုန်ကိုသိမ်းပိုက်လိုက်ကြတယ်မြမလွတ်လပ်ရေးတပ်မတော်နှင့်ဂျပန်များပူးပေါင်းပြီးရန်ကုန်မြို့ကိုအုပ်ချုပ်ကြတယ်အင်းစိန်ထောင်နှင့်ရန်ကုန်ထောင်များကိုတင်စီပြီးဂျပန်လက်နက်တိုက်ဖြစ်နှင့်ခံတပ်ဖြစ်အသုံးပြုတယ်ယခုချိန်ထိရန်ကုန်မြို့စွန်တမိုင်းရက်ကွက်မှာအေးချမ်းငြိမ်သက်နေဆဲဖြစ်တယ်သို့တော့ကျွန်တော်၏ကြိုတင်စီစဉ်တတ်သောညင်တိုင်းအဘဦးစောကျော်လီကအိမ်ကြီးနှင့်ခြံကြီးထိမ့်သိမ်းသူဖြစ်ထားပြီးကျွန်တော်တို့အင်္ဂလိပ်မိသားစုအိန္ဒိယတို့ပြောင်းပြေးသွားကြောင်းတွင်လွှင့်စေတယ်မော်လီကာနက်လေးကိုလည်းခြံနောက်ဘက်တောက်တွင်အဘကြိုတင်မွေးမြူထားသောတောနွယ်ခြုံကြီးအတွင်းသို့မောင်းသွင်းပြီးအစဖျောက်ပစ်လိုက်ကြတယ်ကျွန်တော်တို့မိသားစုကတော့မြေအောက်ခံသို့ဆင်း၍ပုံခုပြီးလူရောင်ဖျောက်ရတော့တယ်မြေအောက်ခံ၌လေရရှိစေရန်လဲကျွန်တော်ကမီလင်းဖို့ခေါင်းတိုင်ကြီးကိုဖန်တီးထားခြင်းဖြစ်တယ်မြေအောက်ခံကိုလည်းတည်သက်ကျန်းစွာအတွင်း၌စီစဉ်ထားပြီးမြေအောက်ခံအစဉ်တရားကိုလည်းသမင်းစားကန်းစပွဲကြီးအောက်၌အံပုံးတကားဖြင့်လျှို့ဝှက်စွာစီစဉ်ထားပြီးဣတရီကော်စောကြီးခင်းထားတယ်လူယုံများမှလွယ်၍အခြားလူစိမ်းများမရိပ်မိမသိရှိနိုင်ပေကျွန်တော်ကြိုတင်မှန်းဆထားသည့်အတိုင်းပင်မကြာမီကပင်ဂျပန်များနှင့်အလူတော်ကြီးစကားပန်များရောက်လာကြတယ်အလူတော်ကြီးများကကျွန်တော်၏အင်ဂျီအားသဘောကျ၍ဂျပန်ကင်ပီတန်ရုံဖွင့်ရန်စီယုံတော့လဲဂျပန်စစ်ဗိုလ်ကခြောင်ကြပြီးလမ်းစုံလမ်းဝမဟုတ်သဖြင့်ငင်းပေသောကြောင့်ကျွန်တော်တို့ကံကောင်းပါတယ်ကျွန်တော်လူယုံအဘဦးစောကျော်လီမှဤနေရာ၌လွန်စွာ
လွန်စွာအားကိုးရပါတယ်အပြောဆိုလဲအလွန်ကောင်းသဖြင့်တော်ပါသေးတယ်ကျွန်တော်တို့မိသားစုအိန္ဒိယတို့ပြေးသွားကြပြီးအင်္ဂလိပ်စစ်သားမဟုတ်ဝန်ထမ်းမဟုတ်ကုန်တယ်များသာဖြစ်ကြောင်းအယုံသွင်းထားတယ်ထိုညကကျွန်တော်အပြင်ထွက်၍အဘတို့နှင့်လွတ်လပ်စွာစကားပြောလို့တော့လဲအဘကဂျပန်အလိုတော်ကြီးများမယုံသင်ကဖြင့်စောက်ကြည့်နေနိုင်သဖြင့်ထွက်မလာရန်အကြောင်းကြားထားသဖြင့်ကျွန်တော်တို့မြေရောက်ခံတွင်၌ပင်အောက်ဤနေရတော့တယ်မြေရောက်ခံအကောင်းဆုံးစီစဉ်ထားတော့လဲကြာလာတော့ထောင်တွင်တိုက်ပိတ်ခံထားရသလိုစိတ်ကျဉ်ကျက်လာတယ်လေချူရသည်မှလည်းမဝသလိုမြေစောနံလာတယ်တပတ်ခန့်ပေါင်းလိုက်ရာအသားများပင်ဝါလာတယ်ထို့ကြောင့်အဘနှင့်တိုင်ပင်ပြီးညပိုင်းတိုင်းဒရိုင်ဘာစောလီယာခြံဝတွင်အဆောက်ချပြီးခြံတွင်ထွက်၍လမ်းလျှောက်လေရှူလေးကျင်ကန်တွေလုပ်ရတယ်အဲ့ချိန်မှာမြေရောက်ခံဆင်း၍အိပ်ရတယ်နေ့ပိုင်းတစ်ချိန်လုံးပုံအောင်နေရတယ်တကယ်တော့ဧကန်ကမီလင်းဖူကြီးမှာအနောက်တိုင်းဆက်ဆံဟန်ပြတိဆောက်ထားခြင်းဖြစ်ပြီးမြေရောက်ခံအသက်ရှူပေါက်ကြီးတာဖြစ်တယ်တပတ်ခန့်မြေရောက်ခံ၌နေညအပြင်မထွက်ပဲပုံအောင်နေစဉ်လေကောင်းလေသံမရပဲအညောင်မိနေ၍အသားတော့ပြက်ကြတယ်အဘနဲ့စောလီတို့ကအကောင်းဆုံးချက်ပြုတ်ပြီးတော့လဲစားတော့ရမကောင်းပြီတပတ်ကျော်မှာအလေးချင်းရလာပြီးညပိုင်းလဲအပြင်ထွက်၍လမ်းလျှောက်နိုင်သဖြင့်အစားအသောက်ကောင်းလာပြန်တယ်တလားခန့်ကြာတွင်မြေတိုက်ခန်းတန်ကြောင့်ဝမ်းချုပ်အညောင်မိပြီးပုံရှုနေတော့ငှက်ဖျားယောဂဟောင်းကပြန်ထလာတယ်မြေရောက်ခံမှာစိတ်အေးနေသဖြင့်ချွေးကမထွက်နိုင်ထို့ကြောင့်ပို့ပြီးတော့ခံစားရတယ်တလားလောက်တက်တာလိုက်ပြန်ဖြစ်လိုက်နဲ့ကျွန်တော်ငှက်ဖျားယောဂခံစားရသဖြင့်အစားတော့ပြက်ပြီးအယိုးပေါ်အရည်တင်သာကြံတော့တယ်ဂျပန်ခေတ်တွင်စေးကောင်းဝါကောင်းကမရှိသဖြင့်နလန်မထူခြင်းလည်းဖြစ်တယ်ကျူတင်တွေးခေါ်ဆင်ကျင်တက်တော့ကျွန်တော်ဤတစ်ခါတွင်တော့အလွန်မှားသွားတယ်တခါကံကောင်းရင်တော့စောလေးရှာလာတော့တမိုင်းမြို့မှဖုံးတော်ကြီးကျောင်းမှာဖုံးတော်ကြီးဆေးရလာတယ်မြန်မာဆေးသာဖြစ်တယ်စံပြုတ်ပူပူတောက်ပြီးတစ်နေ့ဆေး၃ချိန်တောက်ရတယ်ပြီးနောက်စောင်းချုံရည်ချွေးထုတ်ရတယ်ချွေးထွက်သွားတော့အဖျားကျသွားတယ်သို့တော့စားခြင်းစိတ်ကမရှိကတွင်းကပြက်နေတယ်ဤတစ်ခါလဲစောလေးပင်ရှာဖို့ဆေးယူလာပြီးငုံထားစေတယ်တရက်နှစ်ရက်ခန့်ဆေးငုံပြီးတော့ကတွင်းကကောင်းလာတယ်စောလေးကမြန်မာဝမ်းနှုတ်ဆေးတိုက်ပြန်တပြေဝမ်းမမဲများသွားတယ်ဝမ်းသွားတော့လူမှာပေါ့ပါပြီးအစာစားခြင်းကြိတ်ပြန်ဖြစ်လာတယ်အဘကတမိုင်းကန်ကြီးတွင်မှရတော့ငရက်ဆန့်ပြုံးနေသူမွေးမြူထားတော့ကြက်ကိုရိုက်ပြီးကြက်သားဆန့်ပုံးများချက်ပြုတ်ပေးတဲ့ပြေကတွင်ကောင်းပြီးအားရှိလာတယ်ထို့ကြောင့်ကျွန်တော်ထူထူတောင်ဖြစ်လာပြီးအပြင်ထွက်၍လေကောင်းလေတန့်ရှူခြင်းနေအောင်ခံခြင်းတို့ကြောင့်ကျမ်းမာလာတယ်တကယ်တမ်းတွက်စစ်ကြည့်တော့ဇနီးတဲ့ရောက်ပါဖြစ်သူဖရန်စစ်မှာလက်လောက်လလားဒီအာကိုမရပြီဘာတိဘာသာပင်ကျွန်တော်ဤလူယုံအဘနဲ့စောလေးတို့ကြောင့်တာအသက်နဲ့ခန္ဓာကိုယ်စားမကွဲပဲတည်မြဲနေခြင်းသာဖြစ်တယ်ကျွန်တော်လူရေးမှန်သောကျေးဇူးရှင်များဖြစ်ကြတယ်တခါကျွန်တော်မတိမတာလေးလာသည်များမီဒီနဲ့ဖရန်စစ်ဆက်ဆံရေးမှာတမျိုးဖြစ်တယ်ကျွန်တော်ကနဦးကသတိထားမိသလိုမောင်နှမများမဟုတ်ကြောင်းထင်ရှားလာတယ်တပူးတွေတိုးနဲ့ကျွန်တော်လူယုံများရှိခြင်းကြောင့်လောက်ကျန်မခံရခြင်းဖြစ်သည်ဟုကျွန်တော်ရေးမိလာတယ်ထို့ကြောင့်ဆဆအေးကျွန်တော်သတိထားနေရတယ်လူယုံများကျေးဇူးကြောင့်ကျမ်းမာလာခြင်းကိုပင်ကျွန်တော်ကံကောင်းသည်ဟုဆိုရပေမယ်မီဒီနဲ့ဖရန်စစ်ကကျွန်တော်ငှက်ဖျားယောဂဖြစ်သေဆုံးလျင်ပင်အမွေပစ္စည်းဥစ္စာများအားပျော်ကြီးသိမ်းယူရပေတော့မယ်တနေ့နေ့လေနှိုးဆော်မှုကြောင့်လက်နိုးလာတော့သူတို့နှစ်ဦး၏အဖြစ်ပလူနီတန်ကိုကြားရတယ်မြေတက်ခိုင်တွင်တိုင်းအခန်းကျင်းတော်လဲအနောက်တိုင်းပုံစံတခန်းစီတီးကြပြီးအိတ်ကြတယ်အခန်းဤပဲ့တင်တဲ့ကြောင့်အတန်တူတူပြောတော်လဲကြားနေရတယ်ကျွန်တော်မှာနလန်ထခါစားအာမွေသောအချိန်ဖြစ်သည်ဖြင့်မထေမဲ့မြင်ပြုဟန်လဲဖြစ်ခြင်းဖြစ်ပေမယ်အချိန်နေရရက်ကိုရိမ့်မိသိရှိနေသည်ဖြင့်ကျွန်တော်ကလည်းနှလုံးပြူတနက်ကြီးကိုခေါင်းရင်းနေရ၌ချိတ်ဆွဲထားသလိုလျှို့ဝှက်စာဝယ်ယူပြီးခေါင်းအောင်၌အသင့်ရှိသားသော6လုံးပြူတနက်ကလေးကလည်းရှိနေပါသေးတယ်ဤလက်နက်ပစ္စည်းများမှာရန်ပြူရန်မဟုတ်မိမိကိုယ်ကိုကာကွယ်ရန်သာဖြစ်ပေတယ်နောက်တလခန့်ကြာတော့ဂျပန်အုပ်ချုပ်ရေးခိုင်မာသွားဟန်ဖြင့်ဂျပန်စစ်ပလိတ်ကင်မီတာများရခင်ကလိုကင်းလှည့်ရင်ဝင်ရောက်မလာတော့တဲ့ဖြင့်ကျွန်တော်ကလူယုံများအပေါ်တက်ထမင်းစားကန်းတွင်ရှိလျှို့ဝှက်တကားကြီးကိုဖွင့်ခိုင်းထားတယ်လေဝင်စေရန်နဲ့ကျွန်တော်တို့အတက်ဆင်ပြူရတဲ့လွယ်ကူစေရန်လည်းဖြစ်တယ်ထို့စဉ်ကျွန်တော်ခြေရင်ကန်းနေသောဖရန်စစ်ကသူ့မထံမှတော့လှမ်းယူ၍ထမင်းစားသပွဲဝိုင်းအနည်းရှိယေဒနာပစ္စည်းထားရှိသောကျွန်းပြီးတို့ကြီးကိုဖွင့်နေတယ်ကျွန်းပြီးတို့ကြီးနဲ့ကဲ့ရဲ့၌နီးကန်တစ်တာကြီးရှိနေတယ်တော့ကကျွန်တော်စီတွင်တင်စီထားတယ်
ကျွန်းပြီးတို့ကြီးအတွင်းတွင်ကျွန်တော်နှင့်မေဒီတို့နှစ်ဦးပိုင်ရွှေငွေရတနာများရှိတယ်မိကန်တစ်တာအတွင်း၌ငွေဆက်ကူအနေနဲ့ကျွန်တော်၏အရေးကြီးသောစာချုပ်စာတမ်းများတာရှိတယ်ကျွန်တော်အခမ်းအနားဖွင့်လိုက်သည်နှင့်မြင်လိုက်တော့ကြောင်းဟေးဘာလုပ်နေကြတာလဲ300ရှိလဲငါ့ကိုပြောဦးမှာပေါ့ဘာလို့ဒါခမရဘူးပါလားအသက်ကလည်းပြင်းပါသေကိုမသေးနိုင်ဘူးဒီတစ်ခါတော့သေပြီရောဖရန့်စစ်ကပြောဆိုဓမြောင်ကိုကန်ရေးပြေးဝင်လာတယ်မေဒီပါကလည်းဓမြောင်တစ်ချောင်းနဲ့ကျွန်တော်ရန်ကိုရှောင်နေတယ်ဖြစ်ကျွန်တော်ကိုရန်လိုနေတယ်ဖြစ်အခန်းတကားကိုပိတ်ထားလိုက်တယ်ဟေးတတိနေလာကြီးလားဆိုင်မောမင်းတင်နေစေပြီတကားဖွင့်စမ်းတကားမဖွင့်ရင်တော့ကားထဲထဲမဲ့ဓာတ်စီလောင်ပြီးအိမ်ကြီးပါမိသားပြစ်မယ်အေးဖွင့်မယ်ဖရန့်စစ်ဒါပေမဲ့မင်းတို့နှစ်ယောက်လင်မယားဖြစ်ကြောင်းကိုတော့ဝန်ခံရမယ်ငါ့ကိုလည်းနှူးပေါင်းပြီးလောက်ကြံကြတာမဟုတ်လားအေးဟုတ်တယ်ငါတို့ကငကိုကလေးကလင်မယားပဲဘာဖြစ်တယ်လဲမင်းပစ္စည်းတွေကိုလူကျင်လို့ပေါင်းကြံကြတာအေးဝန်ခံရင်ပြီးတာပဲကဲတကားဖွင့်ပြီကျွန်တော်အခန်းတကားကိုတွန်းဖွင့်ပြီးဓမြောင်ကန်၍အပြေးဝင်လာတော့ဖရန့်စစ်ဟာဘယ်ရင်အောင်နဲ့ညာရင်အောင်ကိုနှစ်ချက်ဆင်း၍အနီးကပြစ်ထက်လိုက်တယ်တတိုင်းတိုင်းတန်တဲ့သူအနီးကပြစ်ချက်များဖြစ်သောကြောင့်ဖရန့်စစ်မှာမြင်းအကန့်ခံရသလိုအနောက်ဘက်သို့ပလက်လန်လဲပြီးဦးကောင်းနဲ့ကြမ်းပြင်ရိုက်မိပြီးချက်ချင်းအသက်ထွက်သွားတယ်ထိုစဉ်မီဒီကကျွန်တော်ဟာဓမြောင်ဖြစ်လှမ်းပေါက်တယ်ကျွန်တော်တစ်ဖက်ကပ်၍အလင်းမြန်ရှောင်လိုက်ပါတယ်ဖြစ်အခန်းတကားအားစိုက်ဝေသွားတယ်ထို့ကြောင့်ကျွန်တော်လည်းမိမသားဖြစ်သောမီဒီအားလည်းမညာနိုင်တော့တနက်ကိုထိုးချိန်၍နှစ်ချက်ဆင်း၍ပြစ်ခတ်လိုက်ရတယ်တိုင်းဟုသောတနက်အတန်နှစ်ချက်နဲ့သူကျွန်တော်ညာရင်အောင်မှလည်းတောဟုသောအတန်နဲ့စူးအောက်သွားတယ်ကျွန်တော်ရန်သူအားမိမသားဖြစ်သောကြောင့်ရှော့တွဲလိုက်မိချီပြီးမီဒီဒုတိယပေါက်တာကကျွန်တော်ရင်အောင်အားအတော်နဲ့စိုက်ဝင်သွားခြင်းဖြစ်တယ်နှလုံးရှိသောဘဘရင်အောင်မဟုတ်ပဲညာရင်အောင်ဖြစ်သည်ဖြစ်တေလောက်သောဒဏ်ရာမဟုတ်ဟုထင်စရာဖြစ်တော်လဲဂျပန်ခေစစ်အတွင်းဖြစ်သည်ဖြစ်စီဝါကမပြည့်စုံရန်ကုန်စေယုံကြီးနဲ့ကဝေးလာတယ်သွေးထွက်လွန်၍အဖျားပြောက်ကစားကျွန်တော်အတွက်မျှော်လင့်ချက်ကမရှိတော့ပဲထိုစဉ်တနက်တန်အိုးကြောင့်အဘနဲ့စော်လီတို့ပြေးလာကြတယ်မစ္စတာဘာဖြစ်ကြလာလဲတနက်တန်လည်းကြားလိုက်ရတယ်ဟင်ဒီမှာလည်း2ယောက်သိနေပြီမစ္စတာရင်ဘက်မှာလည်းဓမြောင်ကြီးတန်းလန်းနေပါလားနောက်မှပြောပြမယ်စော်လီနဲ့ပါအခုလောလောဆယ်တော့ကျွန်တော်ကိုအပြင်ဆွဲထုတ်ပြီးအပေါ်တက်ကဧကန်ဆိုပါပေါ်မှာတင်ထားပေးပါအဆုပ်ကိုထိသွားတော့အသက်ရှူရတာမဝတော့ဘူးနှာခေါင်းမှာလည်းသွေးပါလာပြီကျွန်တော်ကြာကြာမနေရတော့ဘူးကျွန်တော်ကအဘနဲ့စော်လီတို့ကဂျိုင်းနှစ်ဖက်မှာခေါင်းရှုပ်ပြီးအပေါ်တက်ဧကန်ဆိုပါပေါ်တို့တင်ပေးကြတယ်စော်လီရေတစ်ခွက်ပြီးစမ်းကွာအဘကပြည်တွင်းကားတွေအကုန်ဖွင့်လိုက်ပါလေကောင်းလေတန်းလေရအောင်ရက်စာမစ္စတာကျွန်တော်ရေတောက်ပြီးဖြစ်ပြပုံကိုရှင်းပြရတယ်အဘတို့သိနေတာကြာပါပြီမေစတာစိတ်မကောင်းဖြစ်မှဆိုလို့ဖွင့်မပြောခဲ့တာပါသူတို့ကျွန်တော်တို့ကိုဂရုမစိုက်ဘူးညပိုင်းမေစတာနဲ့အတူထွက်လာပြီးလေရှူကျမ်းမာရေးလေ့ကျင့်ခန်းတွေလုပ်ကြတယ်မစ်မေဒီကမစ္စတာဖရန့်စစ်နဲ့တရက်ပင်ကြီးပင်စီကိုဓမြောင်ပေါက်လေ့ကျင့်ကြတာမစ်မေဒီကဟောက်ကောင်ဘက်ကလာတဲ့အလွန်ဓာပေါက်တော့တယ်ထိုစဉ်စော်လီကမစ္စတာကျွန်တော်ကားထုတ်ပြီးရန်ကုန်စေယုံကြီးကိုသွားမယ်လမ်းမှာဖြစ်စီရဖြစ်မရက်ဘူးအသက်ခံရရင်လည်းကျွန်တော်သိပါသေးကျေးဇူးပါပဲစော်လီနဲ့ပါမကြိုးစားနဲ့တော့ဂျပန်နဲ့တိုးရင်နှစ်ခါပြန်သိမယ်အဘတို့စော်လီတို့ကဖမ်းခံရမယ်ပြစ်တက်ရင်လည်းပြစ်တက်လိုက်မယ်ရန်ကုန်စေယုံကြီးရောက်အောင်တော့ဂျပန်စစ်ပရိတ်တွေရှိနေဦးမှာပဲကျွန်တော်မှအချိန်မရှိတော့ဘူးစကားပြောရတာလဲမောလာပြီကဲဂရုစိုက်ပြီးနားထောင်ကြမြေရောက်ခံထမင်းသပွဲအနီးကကျွန်းပြီးတို့ကြီးထဲမှာမကိုလန်းရွှေဆန်ကရွှေတွေအချို့တစ်ဝက်ရှိလိမ့်မယ်ဟိုကောင်ဖရန့်စစ်ခိုးထားတော့အပြေးဝတော့ရှိလိမ့်မယ်မဟုတ်တော့ဘူးအဲ့ဒီထဲကရွှေတွေကိုတစ်ဝက်စီယူကြမိကန်တစ်တာထဲမှာငွေချိုးနဲ့အိမ်ကားအတွက်စာချုပ်စာတမ်းတွေရှိတယ်တော့ကမြေရောက်ခံကျွန်တော်အိယာခေါင်းအောက်မှာရှိတယ်ဒီအင်ကြီးနဲ့ခြံကြီးကိုအဘဦးစောကျော်လီယူမကိုလန်းရွှေဆိုင်နှခမ်းနဲ့ကားလေးကိုတော့စောလေးကယူပါမိတိုက်ခံတဲ့ကအလောင်းနှလောင်းကိုလည်းတင်ချိုင်းမှသွားပြီးမတူကျူနဲ့တော့ခမရတို့အမှုပတ်လိုက်မယ်မိတိုက်ခံတဲ့မှာဆိုတော့တနက်တန်ကခက်အုပ်မှုပတ်ဝန်းကျင်ကမကြားနိုင်ပါဘူးဒီလောင်းနှလောင်းကိုခြံကြီးအနောက်ဘက်တောက်မှာမြေချင်းတူးပြီးတော့မြုပ်ပေါ်ကျွန်တော်အလောင်းကိုတော့သူတို့နဲ့ဝေးရမှာမြုပ်ပေးပါကဲစောလေးငါ့ကိုရက်တစ်ခွက်လောက်ပေးစမ်းကွာမြင်းမြထက်ရေမရောနဲ့ဒဏ်ရာကနာလာပြီးသွေးထွက်လွန်လို့မျက်စိတွေလည်းပြလာပြီးကျွန်တော်မှားတာတွေကိုမမေ့နဲ့တော့ပါကျွန်တော်တို့ကအိန္ဒိယဘက်ကိုအပြေးပြထားတော့ပတ်ဝန်းကျင်ကလည်းမသိနိုင်ပါဘူးမရှိတဲ့လူတွေဟာတကယ်ကိုမရှိတာတဘာဝကြပါတယ်ကျွန်တော်မောလွန်းရီအရက်ဖန်ခွက်ကိုတကြိုက်ချင်းမောတော့ပြီးကုံတင်နဲ့အစာမရှိတော့ဘိုက်မှာချက်ချင်းတ
တတိပြလာတယ်မူးပြီးအိပ်ပျော်သွားရာကျွန်တော်အသက်ပါသွားခြင်းဖြစ်တယ်မိတ်ဆွေတို့အတွက်ဒီတစ်ခါတင်ဆက်ပေးခဲ့တာကတော့စာရေးဆရာထောင်မူကြီးသိန်းဝင်းရေးသားထားတဲ့နတ်ဆိုကျိန်စာသွန်းဆိုတဲ့စိတ်ဝင်စားဖွယ်ဝတ္ထုလေးရဲ့အပိုင်း၃ပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခေါက်မှာလည်းအပိုင်းလေးကိုတင်ဆက်ပေးဦးမှာမို့အပိုင်းလေးကိုလည်းဆက်လက်အားပေးကြပါဦးခင်ဗျာမိတ်ဆွေများအားလုံးအဆအဆရရအရင်ထက်အဆင်ပြေကြပါစေခင်ဗျာ